ဒီလိုဒုက္ခခံပြီးဒီလိုမေတ္တာစေတနာထားတာထူးထူးလဲ့လဲ့ကျေးဇူးတင်ပါတယ်။နောက်ပြီးတော့ကျမကိုဒီပန်းပြနေပြီးတော့ငွေတွေရွှေတွေစုဆောင်ပြီးတော့အခုလိုပြောတဲ့ပုံမှန်ရှိနေတဲ့သားရဲသမီးလေးကိုကျမပြန်ချချက်ကလေးတစ်ခုပြောချင်ပါတယ်။အခုလိုအမေကိုသတိရပြီးငွေရောက်သားသမီးတွေကသူတို့ရှာဖွေစုဆောင်ထားတဲ့ငွေကြေးများတွေကခွဲဝေပြီးအမေကိုကြော့တယ်ဆိုတော့အမေကမမြောက်လို့မသားလို့ခေါ်ပါလေ ပြည်သူ့ချစ်တော်အမှုပညာသည်များအမေတယောက်ရဲ့စေတနာမေတ္တာတွေနဲ့ဆုံးမစကားတွေကိုစာပေနဲ့ဖော်ပြခဲ့သူကမ္ဘာသတင်းဌာနတချို့ကသူ့ရဲ့နိုင်ငံရေးအတွေးတွေကိုကိုးကားဖော်ပြရတဲ့သတင်းသမားတယောက်ငြိမ်းချမ်းရေးနဲ့မြို့သားစည်းလုံးညီညွတ်ရေးအတွက်ကလောင်စွမ်းအားနဲ့ကြိုးစားသူလူလူကယနေ့တိုင်းမမေ့နိုင်ပဲလေးစားဂွန်ပြုနေသူမန္တလေးသူတဦးပါလူလူသတင်းစာထဲမှာရေးတဲ့စာတွေကိုနော်အဲ့ဒီကသူတို့နိုင်ငံကထုတ်တဲ့သတင်းစာတွေဂျာနယ်တွေမှာလည်းပြန်ပြီးတော့ဖော်ပြတဲ့အထိဒေါ်မာရဲ့เนาะသုံးသက်ချက်တွေသူ့ရဲ့ခံယူချက်တွေသူ့ရဲ့ထက်မြက်တဲ့စွမ်းရည်တွေကိုသိသာစေတယ်ကလောင်အားနဲ့ပြည်သူများဘက်ကနေရည်တည်ခဲ့တဲ့ရေးသားချက်မှန်သမျှစေတနာပါတဲ့စာပေမျိုးကိုရေးသားခဲ့လို့လူထုကချစ်နေကြတဲ့သူပါလူသေးပေမဲ့နာမည်နဲ့ဂုဏ်သတင်းမသိတဲ့တနင်္လာသမီးလူထုတော်အမကို1915ခုနှစ်နိုဝင်ဘာ29ရက်နေ့မှာမွေးဖွားခဲ့ပါတယ။ဒါပေမိခင်တယောက်အနေနဲ့လူတွေကဘာလို့သူ့ကိုတနေဆက်ဖြစ်နေရလဲဆိုတာမိကုန်ထုတ်เสียရှိတယ်နော်အဲ့တော့ဟိုတကယ်တမ်းကျတော့နေပဲတီးတီးမှာအနှစ်တရာကျော်သွားတဲ့လူတွေမနေတော့ဘူးသို့သောအဲအကန့်အသတ်ရှိတဲ့ပမာဏတွေရတာဟိုကွန်ပျူတာနဲ့လူလူတာကွန်ပျူချတာဟိုစာပေမှာလည်းဒီတိုင်းပဲဟိုအနှစ်တရာကျော်သွားတဲ့လူတွေအများကြီးပဲဒါပေမဲ့စာပေမိခင်အရာထားတာတော့ဟိုစာပေလောကသားအလုံးကလူလူတော်မှာပဲစာပေမိခင်အရာထားတာဘာကြောင့်လဲလဲဆိုတော့ဟိုကို့အထင်ပြောရမယ်ဆိုတော့သူ့ရဲ့ရိုးကုန်ကြောင့်မလို့ပဲအစလာရသူရေးတဲ့စာတွေအားလုံးကအမြဲတမ်းလူထုဘက်ကရက်တည်တယ်။ဒါကြောင့်မလို့ပဲသူ့ကိုလူထုကပြန်ပြီးတော့ပြန်ပြီးချစ်ခင်တဲ့တဘောပေါ့။ဟိုလူထုကိုဘက်ကန်သွားလိုက်စာရေးစရာကြီးလည်းအနှစ်တရာကျော်သွားပြီလေအများကြီးပဲ။လူမှုနယ်ပယ်မှာကိုကျင်တရားကိုလက်ခံထားပြီးလောကဒဏ်ကိုစက်ညက်ခံစီးပွားရှာခဲ့တဲ့မန္တလေးမြို့ကစီးပွားရေးလုပ်ငန်းရှင်ကြီးတွေအကြောင်းနဲ့သွားပဝင်းကြီးတာယာစိမ့်လန်းအောင်တပင်တွေစိုက်ခဲ့သူတပင်သားကစိုက်ကားဆရာကြီးအငွေအကြောင်းကိုလည်းအတူယူလေးစားရအောင်စာပေနဲ့ဂုံပြုမတက်နေရေးသားခဲ့ပါတယ်ဒါအပြင်နိုင်ငံရေးစာပေတွေလူလူဘက်ကရည်တည်ခဲ့တဲ့ဒီဇိုင်းမက်မက်သတင်းသမားဖြစ်ခဲ့သလိုဘာသာသာသနာအတွက်လည်းတစ်ဖက်တစ်လမ်းကထိုးဖောက်ဦးဆောင်နိုင်ခဲ့သူလည်းဖြစ်ခဲ့ပါတယ်လူလူတော်မှာတကယ်ဟိုဗုဒ္ဓဘာသာပြည်ပြင်းတဲ့မျိုးသမီးတယောက်ပါသူကဒီနိုင်ငံဟိုသာသနာ့ဆောင်ဆရာတော်ကြီးများဆိုတာသူကိုယ်တိုင်တွေ့ကြုံခဲ့ရတဲ့သူကိုယ်တိုင်တွေ့ထိစီးကပ်ခဲ့ရတဲ့ဆရာတော်ကြီးရဲ့အကြောင်းကိုရေးထားတာဒီဆရာတော်ကြီးဆိုသူမြမသာသနာမှာတော်တော်ထင်ရှားတဲ့ဆရာတော်ကြီးတယ်ပါဒါကိုသူများပြောနေမှာပဲသူကိုယ်တိုင်လက်တွေ့တွေ့ရတယ်လေရေးထားတဲ့အတွေ့သူဆရာတော်ကြီးပေါ်ကြီးညိုတဲ့စိတ်ကပိုပြီးတိုးဝလာတာနောက်တစ်ခါခုဆရာကြီးကိုအင်္ဃာရဲ့ဝိပဿနာတရားစခန်းပေါ့သူကိုယ်တိုင်လည်းဆရာကြီးကိုအင်္ဃာအတွက်ဒီနေရာဟိုဝိပဿနာစိတ်ဓာတ်ဆောက်ဖို့အတွက်မြေနေရာတွေသူကိုယ်တိုင်ဦးစီးပြီးလူခံပေးတယ်ဘာမှဥဆုံးစိတ်ဓာတ်ပြည့်မြောက်ရေးအဖွဲ့မှလည်းသူနာကလုပ်ခဲ့တယ်နောက်တစ်ခါပေါ့ပေါ့ခုကနေ့အချိန်မှာမန္တလေးမြို့မှာဟိုးကြော်နေတဲ့ဂျမဆူတာရဲနာရင်ကုညီမှုအတင်းစွာဒေါ်မာကဒေါ်မာနဲ့ဆရာတော်ဦးတိတ်ခ
ဒီနေ့ကျွန်တော်တို့ကနေ့တည်းကျတော့စပြီးတီထောင်ခဲ့တာလူတို့စတီထောင်ခဲ့လို့ခနေ့တည်းချင်းတန်ချီးထွားတယ်အလားတူတာနာမှုတာမှုကုညေးအင်းနေနိုင်ငံရဲ့ဟိုနိုင်ငံအရရဓမ္မနိုင်ငံအနှံ့ပြားမှာပေါ်ပေါက်လာတာလေလူတို့တော်မှာရဲ့ကျေးဇူးတွေ လူတို့တော်အမဟာကဘာမှာဖြစ်ပေါ်နေတဲ့အကြောင်းပြည်တွင်းကအစိုးရရဲ့လုံဆောင်ချက်တွေကိုတုံ့သက်ဖော်ပြပေးခဲ့တာတွေရှိသလိုအခြေခံလူဒန်းစားတွေကအမျိုးသားအကျိုးစီးပွားကိုဆောင်ရွက်ပေးနေတဲ့စံတပွဲဈေးတွေရဲ့ကျွဲကူးရှေပါမြန်မာပြည်ကအခြေခံလူဒန်းစားတွေအားထားရတဲ့စီးပွားရေးလုံဆောင်မှုတွေကိုပါဖော်ပြခဲ့ပါတယ် ဒေသတစ်ခုရဲ့ဖျားပွဲတော်တွေမှာပြည်တွင်းဒေသအတွက်လေယာသုံးပစ္စည်းလေယာတီးနံတွေကုန်စည်စစ်မှုတွေကိုလူမျိုးစုံပါဝင်လို့ရတဲ့ဖျားပွဲတော်တွေမှာရောင်းဝယ်လုပ်ခဲ့တာတွေအရင်ကရှိခဲ့ပါတယ်မြန်မာပြည်မှာဒီ12ပွဲစည်းအထူးသဖြင့်ဟိုကစိတ်ရဖျားပွဲကြီးတွေခေါ်တာပေါ့နော်12ရာသီကစိတ်ရဖျားပွဲကြီးတွေအမျိုးမျိုးနဲ့ဖျားပွဲကြီးတွေမှာ12ပွဲစည်းဆိုတာကဒါမပါမဖြစ်နော်ဒီဈေ
ဝန်ဆောင်မှုပေးတဲ့ပုံစံမျိုးတည်းမဟုတ်ဘူးတနေနဲ့တနေကုံစီကူတန်းရောင်းဝယ်နေလေသဘောတက်ရောက်တယ်ပေါ့နော်အဲ့တော့သူကဒီ12ပွဲ40တွေနဲ့ပတ်သက်တယ်လို့လေတော်တော့ဘာလဲဆိုတော့တက်ဆိုင်ရာဒေတာနော်ဟိုမှာပကုတ်ပြုံးမလိုင်းဖင်းမလိုင်းပေါ့နော်ဒီမုံရွာဖင်းမုံရွာဒီဒေတာကနော်စီးပွားရေးကိုသာမကအဲ့ဒေတာစီးပွားရေးရဲ့ကုံစီစီးဆင်းမှုတွေကုံစီရောင်းဝယ်မှုတွေကိုပါဒီ12ပွဲ40တန်းကနေမှာတောက်လျှောက်မိမောင်းထူပြနိုင်အောင်တော်တော်ကလူရေးခဲ့တာဟုတ်နော်ရေးခဲ့တော့ဒီနေ့ခေတ်အခြေအနေနဲ့ဒါအားလုံးသိကြတဲ့အတိုင်းနံပါတ်ဆက်သေးယူရလဲပုံစံတွေပြောင်းသွားပြီနော်အဲ့တော့ဟိုရောင်းရေးဝယ်တာလည်းပုံစံပြောင်းသွားပြီပုံစံကပြောင်းသွားတော့ဘာတွေဖြစ်လာလဲ12ပွဲ40တန်းနေရာအရင်လိုဒေတာထွက်ကုန်ပစ္စည်းတွေနဲ့လေယာလုပ်ငန်းသုံးတွေရောင်းချတဲ့ပုံစံအစားတရုတ်ပြည်ပြည်အဝတ်အထည်တွေအိန္ဒိယပြည်ပြည်အဝတ်အထည်တွေနော်ဒီလိုပြည်တွင်းမှာလိုအပ်နေတဲ့နော်အားလုံးဘုံသဘောလိုအပ်နေတဲ့လူသုံးကုန်ပစ္စည်းတွေနော်ကလေးကစားစရာတွေရောင်းချတာမျိုးတွေနော်ဒါမျိုးတွေပဲတွန်ကျဲသွားတော့အမျိုးသားစီးပွားရေးအပေါ်မှာဖုံးလွှမ်းသွားတာပေါ့နော်အဲ့ဒါပိုဆိုးတာစနေဝေးစည်းနှီးတဲ့တချို့တွေမှာဘာတွေဖြစ်လဲဆိုတော့လောင်းကစားဝန်းကြီးတွေဖြစ်လာအရင်ကဘုရားပေါ်တာကဘယ်လိုပေါ့ခုကတော်တော်လေးကွာထားတယ်။ဟာအရင်ကတော့ဟာပါတော့ပြတ်မိုက်ရေးပါရေလောက်ကြပါမှာတည်းခုကတော့အဲ့လိုမဟုတ်တော့ခုကဒီပုံနာတိုင်းပဲ၄၆နှစ်ခွန်းနေတော့လူလူတော်အမကောအမေမဟာမိန်းကလေးတွေရဲ့ဘဝရုံးကံကြိုးစားလှုပ်ရှားတာတွေကိုလည်းမိမတအူးရဲ့တန်မိုးဟာအလားတကူပဲလို့ထင်မြင်လို့မရပဲလူသားတယောက်ရဲ့တာဝန်နေလှုပ်ဆောင်မှုလမ်းပြခဲ့ပါတယ်။မြမရိုးရရင်ကျေးမှုမှာခစ်ဆန္နာနဲ့ခစ်မီတာကိုတိနာလဲဖို့မြမမှန်ရင်မြမထမိန်မြမတနခါးတွေမပြောက်ဖို့တိုက်တွန်းခဲ့ပါတယ်။အမျိုးသမီးတွေရဲ့ဘဝမြမဖို့ကိုလည်းအားပေးနေသူတယောက်ဖြစ်ခဲ့တာပါ။ဒီပေါ်မှာဘယ်လောက်များတို့ရောတံမိုးထားလဲဆိုရင်လေအန်တီနဲ့တခါစကားပြောတော့ကအန်တီကအဲ့ဒီယောက်ျားတွေပေါ့နော်စကားပြောလို့ရှိရင်မင်းမလို့မင်းမရနိုင်နေဆိုပြီးအန်တီကပြောလိုက်မိတာဒေါ်တော်ကလေချက်ချင်းပဲအန်တီကိုငါသမီးတဲ့နောက်အဲ့ဒီလိုဘယ်တော့မှမပြောနေတယ်ငါတို့မင်းမတွေတိတ်ခါကြတယ်ဟိလာအမျိုးသမီးတွေပေါ်မှာဘယ်လောက်များတံမိုးထားပြီးတော့ကယူဆိုင်တယ်လေဆိုရင်ဒေါ်ရောအဲ့လောက်ထီအောင်ဟိုစာရေးနေတယ်မဟုတ်ဘဇက်ပြောနေတောင်လက်မခံနဲ့အမျိုးသမီးစာရေးဆရာမကြီးတယောက်ပါခင်မီနီးပညာတွေတိုးတက်နေတဲ့ဒီနေ့ကဘာကြီးမှာဆိုရှယ်နက်ဝက်လူမှုကွန်ရက်ကနေကဘာပေါ်ကအဖြစ်ပြက်တွေကိုလေ့လာစူးစမ်းနိုင်လာပါတယ်စာပေနဲ့လူဖြစ်ပြီးစာပေကနေဘဝမှာအပြောင်းလဲကြီးပြောင်းလဲသွားတဲ့သူတွေလည်းရှိတယ်လို့လူမှုကွန်ရက်ကနေပရိပခတွေအများအပြားဖြစ်တည်လာတာတွေလက်ရှိလောကမှာရင်ဆိုင်နေရပါတယ်။ခနေ့ခေတ်လူငယ်တွေတိုက်တွန်းစေတိုက်တွန်းခြင်းနဲ့အဲစာအုပ်
ဒီစာဆောင်တွေဂျာနယ်တွေမဂ္ဂဇင်းတွေမပြစ်ပင်နဲ့အဲ့ဒီထက်မှာအစီအနှစ်တွေအများကြီးရှိတယ်ကိုဘွားတိုးတက်တိုးတက်ကြောင်းကိုရဲ့စိတ်ကူးအတွေးခေါ်တွေမှန်ကန်ဖို့အတွက်ဒီစာဆောင်တွေဂျာနယ်တွေမဂ္ဂဇင်းတွေတဲ့ကထုတ်ယူရမှာကျွန်တော်တို့ electronic media ကကောင်းတာတွေလည်းရှိလို့ဆိုးတာတွေလည်းရှိတယ်ရေးကြတဲ့လူတွေကပေါက်တော့ကိုတာဝန်ယူမှုတာဝန်ခံမှုတွေမရှိဘူးတာဝန်ယူမှုတာဝန်ခံမှုတွေရှိတယ်ပုံနှိပ်စလုံးတွေအားပြုဖို့ကျွန်တော်ကကိုးကားဖို့အကြံပေးချင်တာလူလူတော်မှာဟာစာပေကနေတဆင့်တက်ရောက်နိုင်တဲ့မှတ်ချက်ပြုစကားတွေလည်းအချိန်ခံလိုက်ဖော်ထုတ်ခဲ့ပါတယ်အာနာရှင်တို့မြည်သည်နော်နေပြူဟာတွေကပြောင်းသွားမယ်နော်အဲဒါပေမဲ့နေပြူဟာပြောင်းနေစလားကွာရှင်တို့တမျိုးလေးပြောမယ်ဒါပေမဲ့သူတို့ရဲ့ရည်ရွယ်ချက်ပြီးစားကလေကလထိုင်ဘယ်တော့မှအရွေးမခံရင်ဘယ်နည်းပညာများလို့ဒီတော်ပြမြန်မာနိုင်ငံတိုင်းဒေသများထဝရရံပုံတွေအဖွဲ့အစည်းမှတတိယဂုံချူတဲ့ဆိုင်ယူစီယာနေနဲ့အခုလူဆရာနိုင်ပါလားဥဆောင်ပြီးဒီကုန်းတကဒုက္ခခံပြီးမန္တလေးလာပြီးတော့ပေးအပ်ချင်တဲ့အတွက်မနမကျေးဇူးချင်ပါတယ်နေရမဆရာ1969ခုနှစ်မှာလူမှုသတင်းစာကိုဆက်လက်ထုတ်ဝေရန်ခွင့်မပြုလို့သတင်းစာလုပ်ငန်းမရှိပေမဲ့လူမှုတော်အမဟာခံယူချက်ကိုမစွန့်လို့ပဲတည်တည်မမတ်နဲ့နောက်ဆုံးထွက်သက်ထိအောင်စာရီရေးသားခဲ့ပါတယ်။လူမှုတော်အမကိုပြည်သူဘက်ကရက်တည်သူအတွက်အတူယူလေးစားဂုဏ်ယူနေသူတဝက်အနေနဲ့မရောက်ရဲပဲလူမှုမိခင်စာပေမိခင်ကြီးရဲ့ကလောင်ကျေးဇူးနဲ့နောင်မျိုးဆက်သစ်တွေဟာပြည်သူအကျိုးကိုပခုံးပြောင်းတာဝန်ယူဆောင်ရွက်ဖို့လက်တွေ့လှုပ်ဆောင်ရမှာဖြစ်ပါတယ်။ကျွန်မကတာယာပါရှင်။